ဒီဆရာတော်ကြီးပြန်တော်မူခြင်းဟာသာသနာရေးဘက်ကကြည်ရင်ဒီမှာသာသနာတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်လို့ဆိုနိုင်တယ်လို့တစ်ခုသင်္ကန်းစာအနေနဲ့ယူတဲ့နာကတော့သံဃာတော်တွေရောသံဃာငယ်တွေရောသံဃာကြီးတွေရောဒါဟာမယောင်နိုင်ဦးဆောင်တဲ့အာဏာရှင်အုပ်စုမတရားတဲ့ရူးရူးမိုင်းမှအာဏာသိမ်းလိုက်ခြင်းရဲ့အကျိုးဆက်ကအကျိုးဆက်တစ်ခုပဲလို့လေးလေးနက်နက်သဘောပေါက်တဲ့နေသင်္ကန်းစာယူတဲ့နေလို့ဦးစင်ကတော့ပြောချင်ပါဒီမနေ့ကဗောနော်မန္တလေးတိုင်းငဇုံမြို့နယ်ထဲမှာဒီပြက်ခတ်ခံပြီးတော့มาပြန်တော်မူသွားတယ်ဗောနော်ပဲခူးမြို့ဝင်းနေမီတာယုံចောင်းတိုက်ဆရာတော်ပြန်တော်မူသွားတဲ့ကိစ္စဟာဗောနော်ဆုံးရှုံးမှုတည့်ရလို့ဒီတန်ဃာရုကြားထဲမှာဟိုပြောဆိုနေတာလေးတွေတွေ့ရပါတယ်ဖေဟာဟိုဆုံးရှုံးမှုဆိုတာဘာကြောင့်များပါလဲဖေဟာဆရာတော်ကြီးပြန်တော်မူသွားတာကတော့ဦးဇင်းတို့သာသနာတော်အတွက်တကယ်ကိုကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုပါဘာကြောင့်လဲဆိုတဲ့အခါကျတော့ဦးဇင်းတို့ဒီမြန်မာနိုင်ငံပရိယတ်တိပညာရေးလောကသာသင်သားလောကမှာသံဃာအများစုအသုံးပြုနေတဲ့သင်ယူကျမ်းစာတွေအရှင်တန်ကျမ်းစာတွေပေါ့ပါတိမောက်ရှင်တန်းတို့ဒုပတိရှင်တန်းတို့တိတာကျော်ရှင်တန်းတို့သင်္ခါရှင်တန်းတို့ဘင်းညိုရှင်တန်းတို့စသဖြင့်အဲ့လိုသာသင်သားတန်ခါတွေအသုံးပြုမဲ့ကျမ်းစာတွေကိုဆရာတော်ကြီးကအများကြီးရေးသားပြုစုတယ်။အဲ့တော့ဆရာတော်ကြီးကျမ်းစာတွေကသာသင်သားလောကမငယ်လက်ကြီးဓမ္မစရိယစသဖြင့်ပေါ့အဲ့ဒီသာသင်သားတန်ခါတွေအတွက်အမတန်ကြီးကျယ်အကျိုးကျေးဇူးများတယ်။နောက်တစ်ခါဆရာတော်ကြီးကိုနိုင်ကလည်းပဲဝင်းနေမီတာယုံသာသင်တိုက်ကြီးမှာသာပေပရိယတ်တွေပို့ချပြီးတော့သာသနာတော်အတွက်ယုဇက်တဲ့သာသနာအာသာနေတွေဝိထုတ်ပေးနေတဲ့ဆရာတော်ကြီးပေါ့အဲ့တော့အဲ့ဒီလိုသာသင်သားတန်ခါတွေအတွက်လည်းအမတန်အကျိုးကျေးဇူးများတဲ့ဆရာတော်ကြီးဖြစ်တယ်ပေါ့နောက်ပြီးတော့လည်းပဲဆရာတော်ကြီးကသီလသမာဓိပညာနဲ့လည်းပြည့်စုံတယ်သာတပိတချမ်းပြုဆရာတော်ကြီးတပါဖြစ်သည့်အတွက်အဲ့တော့ဦးဇင်းတို့သာသနာအတွက်သာသင်သားလောကအတွက်ကတော့ဒီတကယ်ကိုကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုဒီသာသင်သားတွေပေါ့နော်ဒီအငယ်တန်းအလက်တန်းအကြီးတန်းဓမ္မစတိယတန်းစသဖြင့်ဒီစာသင်သားတန်ဃာတော်တွေဟာဒီဆရာတော်ကြီးရဲ့ဒီအကိုအကားတွေကိုဘာကြောင့်များလေ့လာစီးပူးရတာပါလဲဖေ။အဲဦးဇင်းတို့ဒီစာသင်သားတန်ဃာတွေသင်ယူညွန့်တန်းတွေကိုသင်ကြားကြတဲ့အခါမှာအဲ့ဒီလိုဆရာတော်ကြီးရဲ့ကျမ်းစာတွေကသရဆိုင်ရာသင်ယူဆိုင်ရာဝင်းကြီးဆိုင်ရာတွေမှာဒီစာသင်သားကိုရင်နေဦးဇင်းငယ်တွေရာစာနားလည်အောင်ကျေကျေဝန်းနဲ့ရှင်းရှင်းလင်းလင်းရေးသားထားတဲ့ကျမ်းစာတွေ။အဲဒါကြောင့်ဦးဇင်းတို့ဒီအနေနဲ့ရရက်ကစာသင်သားတန်ခါထားမိမိတို့လေးလာသင်ယူနေတဲ့သင်ယူတွေနဲ့ပတ်သက်လို့နားမလည်တာတွေရှိရင်ဆရာတော်ရဲ့ဆောစောကပြောခဲ့တဲ့သင်ယူရှင်းတန်းလို့ပါတိမောက်ရှင်းတန်းလို့ဒုပသိတိရှင်းတန်းလို့စသဖြင့်ဒီကကြောင့်ရှင်းတန်းလို့အဲ့ဒီလိုရှင်းတန်းကျမ်းစာတွေကိုဖတ်လိုက်လို့ရှိရင်ပို့ပြီးတော့လွယ်ကူရှင်းလင်းစွာသဘောပေါက်သွားအောင်လေးလာလို့ရတဲ့ကျမ်းစာတွေပေါ့။အဲ့ဒီလိုသာသင်သားတွေလေးလာလို့လွယ်ကူအောင်ရေးသားထားတဲ့ကျမ်းစာတွေညောင်များစွာပြုစုခဲ့တဲ့အတွက်ကြောင့်နော်ဆရာတော်ကြီးကတကယ်ကိုသာသင်သားလောကအတွက်တကယ်ကိုအကျိုးကျေးဇူးများတယ်ဆရာတော်ကြီးပြန်တော်မူတာဟာကြီးမားတဲ့ဆိုရှယ်မှုတရဖြစ်တဲ့အခါကျတော့ဒီတန်ဃာတော်တစ်ပါးအနေနဲ့အရှင်ဖျားအနေနဲ့ဟောဟိုဘာများဟိုမှတ်ချက်ပေးလို့ပါလဲဖေဟာအဲ့တော့ဦးဇင်းတော်ကပြောလိုတာကမနေ့ကဖြစ်ပြက်သွားတယ်ဒီဝင်းနေမီတာယုံဆရာတော်ကြီးပြန်တော်မူသွားတာဟာဒီအာနာသိဉ္ဉေရဲ့အကျိုးဆက်ထက်ကအစိုးကျတစ်ခုပဲအဲ့တော့ဦးစင်းကပြောလိုတာကမြန်မာနိုင်ငံမှာယနေ့လက်ရှိပေါ့တန်ခါကြီးတွေရောပေါ့နော်တန်ခါကြီးတွေရောတန်ခါငယ်တွေရောမြန်မာနိုင်ငံရဲ့ပကတိအခြေအနေကိုလေးလေးနက်နက်နားလည်ကြဖို့ဒီကနေ့ဖြစ်နေတဲ့အကြောင်းအရာအားလုံးရဲ့တည်ရက်ခန့်ဟာအာနာရှင်စနစ်ပဲဆိုတာကိုလေးလေးနက်နက်သဘောပေါက်ကြဖို့အဲ့တော့အဲ့ဒီအာနာရှင်စနစ်ကြောင့်ပဲကျူးယူမိုင်းမအာနာသိန်းနဲ့အာနာသိန်းလိုက်တဲ့အတွက်ပြည်သူတွေကငြိမ်းချမ်းစွာဆန္ဒပြတယ်ရဲဆက်ဆက်ဖြိုခွင်းတယ်မလဲသာမရှောင်သာတော့အားလုံးကလက်လက်ဆွဲကင်ပြီးတော့တော်လန်ရတဲ့အခြေအနေကိုရောက်သွားတယ်အဲ့ဒီအခြေအနေကြောင့်ပဲဒီကနေ့ကာယင်းသားပြည်သူလူထုယဟန်ရှင်လူအားလုံးအသက်ပေါင်းမြောင်များစွာဆုံးရှုံးရတယ်သာသင်ကျောင်းတွေဘုရားကျောင်းတွေဘုန်းကြီးကျောင်းတွေဒေဒီတွေပထိုးတွေပေါင်းအဲ့တော့ဘာသာသာသနာနဲ့အများကြီးထိခိုက်ပျက်စီးရတယ်ရန်ရှင်လူတွေလည်းအများကြီးသိကြရတယ်အဲ့တော့ဒါဟာအဓိကကမရောက်နိုင်လို့ဥဆောင်တဲ့အာနာရှင်အုပ်စုကြောင့်ပဲဆိုတာကိုလေးလေးနက်နက်သဘောပေါက်လို့လူတွေပေါ့
အဲ့တော့ဦးဇင်းကဆရာတော်တွေကိုပြောကျင်တာတက်ဒီကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာအဲမဟာနာဆရာတော်ကြီးများလည်းပဲဒီကနေ့မြန်မာနိုင်ငံမှာဖြစ်ပြနေတဲ့အခြေအနေကိုလေးလေးနက်နက်သုံးသပ်ပြီးတော့တရားတာကိုတရားတယ်မတရားတာကိုမတရားကိုစသဖြင့်လေးလေးနက်နက်ဩဝါဒတွေပေးဖို့လိုပါတယ်ယခုဆရာတော်ကြီးဝင်းနေမီတာယုံဆရာတော်ကြီးရဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းပဲရှင်းရှင်းလင်းလင်းပွင့်ပွင့်လင်းလင်းပညာချက်တွေထုတ်ပြန်ပေးတယ်နောက်ပြီးတော့လည်းပဲဒီတန်ဃာတော်တွေရဲ့တောင်းကိုကပါပါနိဝါဒိတိပဲကလျာဏိနိဝေသိတိပဲမကောင်းမှုတွေမတရားမှုတွေအနိုင်ကျင့်မှုတွေတပ်ပြတ်မှုတွေကိုတားမြစ်ရမယ်ဒါမြတ်စွာဘုရားရဲ့အဆုံးအမယဟန်တော်တွေရဲ့ယဉ်ညွန်ချက်ပါကလျာဏိနိဝေသိတိကောင်းမြတ်တဲ့ຢာတွေကိုညွန်ပြပေးရမယ်တိုက်တွန်းပေးရမယ်အဲ့တော့ဒီဦးစင်းကဒီကနေ့ဘာလို့အားမရလဲဆိုတော့မင်းအွန်လိုင်းတို့အာနာရှင်အိုးစုအာနာသိမ့်လိုက်တယ်။တိုင်းပြည်ကိုလက်နက်အားကုန်နဲ့နိုင်ကျက်နေပြည်သူတွေကိုတပ်ဖြတ်တယ်။အဲ့တော့ကိုယ့်ရဲ့စွမ်းတကာပြည်သူတွေအထီးတော့ကရောက်နေတဲ့အချိန်မှာတန်ခါဒုကနံပါတ်1အများစုကပေါ့။ကိုယ်နဲ့မဆိုင်သလိုနေနေကြတာ။ဒါဟာတော်တော်လွဲချော်နေတဲ့ကိစ္စတစ်ခုပဲ။နောက်ပြီးတော့ဒီလိုမျိုးအာနာသိမ့်တဲ့ကိစ္စကြီးဖြစ်လာတဲ့အခါမှာဦးစင်းတို့တန်ခါဒုမဟာနာဆရာတော်ကြီးများပါဝင်ပေါ့။တန်ဃာဒုရဲ့ဩဇာဟာဘာမှမတက်ရောက်တယ်လို့ဖြစ်နေအဲ့တော့ဆရာတော်တွေဟာဘယ်ဘက်ဘယ်ဖွဲ့စည်းမှပါဝင်ရမလို့ပါဘူးဓမ္မကိုဓမ္မလမ်းကြောင်းအတိုင်းရက်တည်ပြီးတော့မယောင်နိုင်မဲဖြစ်ဖြစ်မြေတိအစိုးရဖွဲ့ပေါ်ဖြစ်ဖြစ်မတရားတာကိုမတရားဘူးဒါတွေကိုပုံဝင်လည်းလည်းဆုံးမရရမယ်ရက်တည်ရရမယ်အဲ့ဒီလိုရက်တည်မှုအခြေအနေမျိုးလိုအပ်နေတယ်အဲ့တော့တိုင်းသူပြည်သားတွေရဲ့အခြေအနေမှာလည်းပဲဒီကနေ့တော်လန်ရေးသမိုင်းကြီးကိုဖျက်ဆီးနေတဲ့အချိန်မှာတန်ဃာတော်တွေရဲ့သမိုင်းဟာလေးနဲ့သုံးသက်စရာဖြစ်လာနိုင်မယ်။နောက်တစ်ချိန်မှာနောက်တစ်ခုကဦးစင်းပြောလိုတာကဒီဆရာတော်ကြီးတွေအပါအဝင်ပေါ့တန်ဃာငယ်တွေအဲ့တော့ကိုနဲ့မတိုင်းသူပြည်သားတွေကိုစွမ်းရှင်ပေါ့တတ်ထပိန်တာတိုင်းသူပြည်သားတွေလှူတဲ့စွမ်းကိုစားနေတယ်။နောက်ဒီတိုင်းသူပြည်သားတွေဆိုတာသတုဟိပစ္စယိဥပဒန္တာမာတာပိတုဌာနိယဆိုတာစာသင်စာတိုင်းသိပစ္စည်းလေးပါလှူဒန်းနေတဲ့တခါတကမတွေပြည်သူတွေဆိုတာမိပလို့ပဲကျေးဇူးများတယ်အဲ့တော့ဒီတိုင်းသူပြည်သားတွေလူတွေဆိုရင်တိုင်းပြည်ရဲ့စွမ်းကိုစားနေပြီးတော့တတိုင်းပြည်လုံးဒုက္ခရောက်နေတာကိုဦးစင်းတို့တန်ခါတုတန်ခါအများစုကကိုယ်နဲ့မဆိုင်သလိုနေနေကြတာဟာသမိုင်းမှာအမတန်ကြီးမားတဲ့လွဲချော်မှုကြီးတစ်ခုဖြစ်တယ်နောက်တစ်ခုကဆရာတော်ကြီးတွေပါဝင်တီတကူဆရာတော်တို့ဦးစေကိန်တို့အပါဝင်ပေါ့ဒီလိုဆရာတော်ကြီးတွေကဒီစစ်အာဏာရှင်ကိုအာဏာသိမ်းဖို့လည်းသူတို့မြောက်ပေးခဲ့တယ်အာနာသိမ့်ပြီးနောက်ပိုင်းမှာလည်းပဲသူတို့ကဆက်လက်ပြီးတော့ထောက်ကအပိနေတာတွေဟာရည်သူလူဒုနဲ့ယထာတလန်တန်တလန်စီဖြစ်နေပါလေဆရာတော်ကြီးရှောက်တဲ့လမ်းဟာဒါတွေဟာဦးဇင်းတို့ဒေါ်လန်ရေးကာလဒေါ်လန်ရေးကာလအလွန်မှာသာသနာတော်အတွက်ရည်သူတွေကြားမှာသာသနာကြားကြားမှာကြီးမားတဲ့အကျိုးသက်ရောက်မှုတွေဖြစ်လာနိုင်လေဆိုတာဦးဇင်းကတော့တတိပေးခြင်းပါလေဒါကြောင့်ဒီဆရာတော်ကြီးပြောင်းတော်မူခြင်းဟာသာသနာရေးဘက်ကကြည့်ရင်ကြီးမားသာသနာတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်လို့ဆိုနိုင်တယ်လို့တခုသင်္ကန်းစာအနေနဲ့ယူတဲ့နာကတော့တန်ဃာတော်တွေရောတန်ဃာငယ်တွေရောတန်ဃာကြီးတွေရောဒါဟာမယောင်နိုင်ဦးဆောင်တဲ့အာနာရှင်အုပ်စုမတရားတဲ့ရှင်ယူယူမိုင်းမှအာနာသိမ့်လိုက်ခြင်းရဲ့အကျိုးဆက်ကအကျိုးဆက်တစ်ခုပဲလို့လေးလေးနက်နက်သဘောပေါက်တဲ့နေသင်္ကန်းစာယူတဲ့နေလို့ဦးစင်ကတော့ပြောချင်ပါတယ်